မင်္ဂလာပါရှင်ကျမရော်ဝန်ဒီပါ TV ရုပ်မြင်သံကြားရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးသွားမှာပါမြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့အတူအားကစားသတင်းတွေကိုရှုစားမှာပါရှင်နှွေဦးတော်လန်ရေးကြီးတစ်ခုလုံးဟာလက်နက်ကင်တော်လန်ရေးလမ်းစဉ်ကိုလည်းရှော့လို့မရသေးသလိုလူမှုနိုင်ငံရေးတိုက်ပွဲကိုလည်းလစ်လူရှုလို့မရသေးဘူးလို့ NUG ယာယီသမ္မတဒူဝါလက်ရှိလာကပြောကြားလိုက်ပါတယ်အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့32ချိန်မြောက်အစိုးရအဖွဲ့အစည်းအဝေးကိုစက်တင်ဘာလ12ရက်နေ့မနက်10နာရီမှာကျင်းပရမှာပြောကြားလိုက်တာပါ။ဒါ့အပြင် NUG ခေါင်းဆောင်တွေမှာအားနည်းချက်တွေရှိနိုင်ကြောင်းခေါင်းဆောင်တွေရဲ့အားနည်းချက်ကြောင့်လူထုကိုအထိနာစေတဲ့အမှားယွင်းတွေမရှိအောင်အထူးသတိထားဖို့လိုတဲ့အကြောင်းယာယီသမ္မတကပြောပါရယ်။ပြည်ထောင်စုဝန်ကြီးချုပ်မန်ဝင်းခိုင်တန်းကလည်းစစ်ကောင်စီဟာရွေးကောက်ပွဲကိုမဖြစ်မနေစူးစမ်းပြီးအားထုတ်လာမယ့်အနေအထားမျိုးတွေ့နေရတာမို့ဒီအတူရောင်ရွေးကောက်ပွဲဖြစ်မလာနိုင်အောင်ဖက်ပေါင်းစုံကဝိုင်းဝန်းစဉ်းစားရကြဖို့လိုအပ်တယ်လို့တိုက်တွန်းခဲ့ပါတယ်။ဒီအစည်းအဝေးကိုယာယီသမ္မတဒူဝါလက်ရှိလာပြည်ထောင်စုဝန်ကြီးချုပ်မန်ဝင်းခိုင်တန်းတို့အပါအဝင်ပြည်ထောင်စုဝန်ကြီးတွေဒူးဝန်ကြီးတွေတက်ရောက်ခဲ့ကြတာဖြစ်ပါတယ်ရှင်။မုံရွာအကျဉ်းတောင်မှာအစာငတ်ခံဆန္ဒပြတဲ့အကျဉ်းသားတွေထဲမှာစက်တင်ဘာလ17ရက်နေ့ကတပိတ်ခေါင်းဆောင်ကိုဝင်းမိုးနိုင်မှာပါဝင်လာတယ်လို့အကျဉ်းတောင်ရဲ့ညီဆက်သူတွေစီကနေသိရပါဗျ။လက်ရှိမှာတော့ဆန္ဒပြသူအရေအတွက်စုစုပေါင်း50အထိရှိလာပြီဖြစ်ပြီးအဲ့ဒီထဲမှာမုံရွာတပိတ်ကဦးဆောင်သူတပိတ်ခေါင်းဆောင်ကိုဝင်းမိုးနိုင်ပါလာတယ်လို့အကျဉ်းတောင်ရဲ့ညီဆက်သူတူကပြောပါဗျ။စက်တင်ဘာလ10ရက်နေ့ကနေစလို့အကျဉ်းတောင်တဲကနိုင်ငံရေးအကျဉ်းသား14ယောက်ကအစာငတ်ခံဆန္ဒပြခဲ့ကြတာဖြစ်ပြီး3ဦးကကိုခံအားရော့နေကမူလဲတာတွေရှိပေမဲ့စေကူတာခွင့်မရဘူးလို့သိရှိရပါတယ်။စက်တင်ဘာလ17ရက်နေ့မှာတော့နောက်ထပ်အကျဉ်းသား36ယောက်ကအစာငတ်ခံဆန္ဒပြတဲ့အထဲပါဝင်လာကမုံရွာတပိတ်ခေါင်းဆောင်ကိုဝေမွန်းနိုင်အပါအဝင်50ဦးထိရှိလာတာဖြစ်တယ်လို့သိရှိရပါတယ်။အခုလိုဆန္ဒပြနေရတာဟာအထူးရှာဖွေရေးမှာတင်ဆက်သွားခဲ့တဲ့အကျဉ်းသားတွေရဲ့ပစ္စည်းတွေပြန်လည်ပေးအပ်ဖို့ပြင်ပကထောင်ဝင်စာတွေကိုကန့်သက်တာမရှိဘဲလွတ်လပ်စွာပေးပို့ခွင့်ပြုဖို့နဲ့အစာငတ်ခံဆန္ဒပြတဲ့အကျဉ်းသားတွေရဲ့ကျန်းမာရေးကိစ္စတွေကိုတောင်းဝင်ယူဖြေရှင်းပေးဖို့စတဲ့တောင်းဆိုချက်3ချက်ကိုတောင်းဆိုနေတာဖြစ်တယ်လို့သိရှိရပါတယ်ရှင်စားသုံးစီတွေကိုစစ်ကောင်စီကတမတ်ရည်ညွန်ဈေးနဲ့ရောင်းချခိုင်းပေမဲ့ဈေးကွက်ထဲမှာတော့ဈေးအမျိုးမျိုးနဲ့ပြန်လဲရောင်းချတာတွေကိုယ့်အချင်းချင်းလက်သိပ်ထိုးရောင်းပေးတာတွေရှိနေတယ်လို့စားသုံးသူတွေစီကနေသိရပါတယ်။ဒီသတင်းကိုတော့ဝေဝေပေးပို့ထားတာပါရှင်။အခြေခံစားသုံးဈေးတွေထိန်းညှိဖို့အတွက်စစ်ကောင်စီကပြည်ထောင်စုကုန်စည်နှုန်းတည်ငြိမ်ရေးကော်မတီဖွဲ့စည်းပြီးအခြေခံစားကုန်တွေကိုတမတ်ရည်ညွန်ဈေးတွေနဲ့ရောင်းချပေးနေရပါဒါပေမဲ့တကယ့်မြေပြင်မှာတော့ရည်ညွှန်းစီမဟုတ်တဲ့ဈေးတွေနဲ့စားသုံးသူတွေကဝယ်ယူနေရပြီးဈေးမျိုးမျိုးနဲ့လက်သိပ်ထိုးရောင်းချတာတွေလည်းရှိနေတယ်လို့ရန်ကုန်ကပြည်သူတယောက်ကပြောပါတယ်။အခုဆိုင်နေမှာကအခုတပိတ်တာကို9000နဲ့လွတ်ဝယ်လို့ရတယ်။ဟိုတုံငင်မှာပါပဲနဲ့ဆိုပြီးတော့အဲဒါခိုးရောက်တာမဟုတ်ဘူး။အဲအတီလင်းပေါ့နော်။ဟိုလက်ရှိသူတို့တုံငင်နဲ့ပေးတဲ့ဈေးကတော့4200။အဲအခုတချို့ဆိုင်ကြီးတွေမှာကျတော့လေဝယ်လို့ရှင်ရတယ်ပေါ့တရားဝင်တော့မဟုတ်ဘူးကိုချင်းကိုချင်းတွေဆိုဝယ်နေကြလူတွေဆိုရင်တော့လည်းအချင်းတွေ10ဆိုလည်း10ပေါ့ပေးတယ်ပေါ့ဆိုင်ကြီးကြီးတွေမဟုတ်ဘဲနဲ့အပြင်ဒီဆိုင်တွေသူဆိုင်တွေကြပြန်တော့လဲကုံစုံဆိုင်တွေကြပြန်တော့လဲအဲ့လိုတယောက်ကို50သားစီပေးတယ်အဲတပိတ်တာတပိတ်တာဆိုလို့ရှင်တော့ဘယ်လောက်တော့ကြမလဲ9000ကြမယ်ပေါ့50သားဆို2500ပေါ့အဲ့လိုမျိုးနဲ့လဲရောင်းတယ်တချို့ဆိုအချင်းတွေ10ရတာလူရှိတယ်အဲ့ဒီရတဲ့လူကအင်းတယောက်တပိတ်တာတော့ယူမလား6000ပဲပေးပေါ့အဲအဲ့လိုမျိုးသူကတော့4200နဲ့ရထားတာပေါ့အဲ့တော့ဒီကိုအနီနာကိုလူကိုချင်းတွေကိုအင်းတပိတ်တာလောက်ယူနေယူတရားကို6000ပေးအဲ့လိုနဲ့လာရောက်လာရှိတယ်စာတုံးစီတင်သွင်းတူလောင်ဖြန့်ဖြူးခြင်းလုပ်ငန်းကြီးကြပ်ရေးကော်မတီကစက်တင်ဘာလ17ရက်ကနေ18ရက်နေ့အထိစာတုံးစီလက်ကားရည်ညွှန်းစီအဖြစ်တပိတ်တာကို4160ကျပ်နဲ့ရောင်းချဖို့တမတ်ခဲ့ပေမယ့်ကမ္ဘာဆောင်စီထုတ်လုပ်တင်ပို့တဲ့နိုင်ငံတွေရဲ့ဈေးကွက်နဲ့ဈေးနှုန်းဖြစ်ပေါ်မှုတွေရလက်ရှိရည်ညွှန်းစီ4524ကျပ်နဲ့ရောင်းချပေးနေတယ်လို့သိရပါတယ်တကယ်မြေပြင်မှာစားသုံးစီတွေကိုရည်ညွှန်းစေးတိုင်းမဟုတ်ပဲနေရာပေါ်မူတည်ပြီးဈေးမျိုးမျိုးဖြစ်နေတဲ့အပြင်စီးပွားဖြစ်ပြန်လဲရောင်းချတာတွေလည်းရှိနေတယ်လို့အင်ရှင်မတယောက်ကပြောပါတယ်။ကျမတို့ရက်ွက်ထဲမှာဆိုရင်တော့တုံငင်ကိုမိသားစုလိုက်မနက်3နာရီလောက်ကလေးကသွားပြီးတော့တန်းစီယူကြတယ်။9နာရီလောက်ဆိုရင်စီသွားတန်းစီပေါ့4500ဆိုရင်တပိတ်တာစီရတယ်။အဲဆိုင်ပြန်သွင်းရင် 8000 ရတယ်။တချို့ဆိုင်လေးတွေကပြန်ယူတယ်။တချို့ကြတော့လည်းမတန်းစီနိုင်တဲ့သူတွေကပြန်ဝင်ကြတာပေါ့။ 8500 9000 အဲ့လိုရတယ်။မိသားစုစားဝတ်နေတဲ့ဘောလေးနဲ့လုပ်နေကြတာပေါ့နော်။ကျွန်မတို့ကျတော့ပဲကိုရောစားတာအရင်က၅ဘိတ်တာအောင်မှ3000ရှိတာအခုဆို၅ဘိတ်တာကို6000ခွဲပေးရတယ်။ဒါတော့ပဲစီအစ်စ်မဟုတ်သေးဘူး။ပဲစီအစ်စ်ကလည်း1000ခွဲစီရှိရတချို့ဆိုင်တွေမှာဆိုရင်စားစီတော့မှ1000ချော်စီနဲ့ရောင်းနေကြတာရှိသေးတယ်။ဈေးကတော့အမျိုးမျိုးပဲပေါ့နော်။စားသုံးစီကိုစီကုံတယ်ရီနဲ့စီလုံငန်းရှင်များအတင်းအစီအစဉ်နဲ့နေစဉ်ကိုကားနဲ့လှည့်ပြီးရောင်းချပေးနေတာတွေရှိသလို
ရခွာကသက်ဆိုင်ရာလူကြီးနဲ့အုပ်ချုပ်ရေးမှုတွေရဲ့အစီအစဉ်ဖြစ်တုံကင်အမှတ်စဉ်နဲ့စီဝဲယူခွင့်ကပြားနဲ့အတူတန်းစီဝဲယူတာတွေလည်းရှိနေပါတယ်။ဒါအပြင်စီလကားဆိုင်ကြီးတွေကိုလည်းရည်ညွှန်းစည်းနဲ့ရောင်းချပေးဖို့ညွှန်ကြားထားတာတွေလည်းရှိတယ်လို့လကားဆိုင်တွေကနေစုံစမ်းသိရပါတယ်။တမျိုးနယ်ကိုစားသုံးစီ6ပေပါတီတို့ကတင်းတင်းနဲ့ဇင်းနှုံးနဲ့ရောင်းချပေးနေပြီးစားသုံးသူပြည်သူတွေစီတိုက်ရိုက်ရောင်းချနိုင်မှုနဲ့ဇင်းနှုံးမြန်တင်ရောင်းချနေသူတွေကိုလည်းအရေးကြီးကုန်ပစ္စည်းဥပဒေအရရေးယူသွားမယ်လို့စကောင်စီကစက်တင်ဘာလ17ရက်နေ့ကပြုလုပ်ခဲ့တဲ့အစည်းအဝေးကနေထုတ်ပြန်ထားပါတယ်။ကျွန်မကတော့ဝေပါ။မွန်ပြည်နယ်ရေမြို့နယ်ဟန်ကန်ကျေးရွာတွင်စက်တင်ဘာလ17ရက်နေ့ညနေဘက်ကနေစတင်ပြီးရေကြီးရေလျှံမှုထပ်မံဖြစ်ပွားခဲ့တယ်လို့ဒေသခံတွေကပြောပါတယ်။မိုးသည်ထန်စွာရွာသွန်းပြီးတောင်ကျရေတွေကြောင့်ဟန်ကန်ကျေးရွာအတွင်းအနိုင်မိုင်းရက်ွက်တွေဖြစ်တဲ့ရက်ွက်2 3 9 8အပိုင်းတွေမှာရေဝင်ရောက်မှုရှိနေပြီးရွာလေလမ်းတွေပေါ်ကိုရေက2ပေလောက်ရှိနေတယ်လို့သိရပါတယ်။ပင်လယ်ရေတက်ချိန်နဲ့မိုးအဆက်မပြတ်ရွာသုံးချိန်ပေါင်းပြီးရေတီထက်ပိုများလာနိုင်တယ်လို့ဒေသခံတယောက်ကပြောပါတယ်။ရေမြို့နယ်ဟန်ကန်ကျေးရွာမှာပြီးခဲ့တဲ့ဇွန်လ18ရက်ကတစ်ချိန်၊ဇွန်လ29ရက်နေ့ကတစ်ချိန်ရေကြီးရေလျှံဖြစ်ပွားခဲ့ပြီးအခုတတိယမြောက်အချိန်ရေကြီးရေလျှံမှုဖြစ်ပွားခဲ့တာဖြစ်ပါတယ်။အဲ့ဒီကျေးရွာမှာအင်ဂျီထောင်နဲ့ခြေရှိပြီးနေအိမ်မှာဆက်လက်နေထိုင်လို့မရတော့တဲ့သူတွေကတော့နီးစပ်ရာရေဘေးလွတ်တဲ့နေအိမ်တွေကိုခိတပြောင်းရွှေ့နေထိုင်နေကြပါတယ်ရှင်။TVV ရုပ်မြင်သံကြားရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့ရပါပဲဖြစ်ပါတယ်။အားလုံးကျေးဇူးတင်ပါတယ်ရှင်။ကျွန်မကတော့ Wendy ပါ။